ဆယ်လီဝပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီတွေရဲ့တင်တင်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်ဆယ်လီတွေရဲ့တင်တင်တွေကိုအမြဲ update ဆောင်းကြည့်ဖို့ဆိုရင်တော့ဆယ်လီဝ channel ကို subscribe လုပ်ပြီးအားပေးကြပါအောင်ရှင် จีนစ်တင်ဆက်ပေးမှာကတော့ငယ်ရွယ်နှုတ်ပြိုခြင်းချင်းကဇနီးမောင်နှမအတူတူရိုက်ခဲ့မှုတွေကြောညာဖုံးရိပ်လေးတွေကိုပြသလာတဲ့နေမျိုးအောင်တို့ဇနီးမောင်နှံအကြောင်းလေးတင်ဆက်ပေးပါပါရှင်။ရုပ်ရှင်တဲ့ဗီဒီယိုတိုဆောင်နေမျိုးအောင်ကတော့ပရိသတ်တွေကိုနှိမ့်ပေါင်းတော့ကြအနုပညာနယ်ပျောပြေတင်ဆက်ပေးခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်။နေမျိုးအောင်ရဲ့မျိုးသမီးကမတ်တနာကလည်းအနုပညာလောကနဲ့မဆိုင်သူတစ်ယောက်ဖြစ်ပြီးနေမျိုးအောင်ရဲ့အိမ်တော်စာပြင်းတော်မှာတော့မိသားစုတာဝန်တွေကိုထမ်းဆောင်နေသူတစ်ယောက်ဖြစ်ပါတယ်။ ပရိသက်တွေကလည်းချစ်စရာကောင်းပြီးနေမျိုးအောင်တို့တမိသားစုလုံးကိုချစ်ခင်စွာနဲ့အားပေးကြတာပဲဖြစ်ပါတယ်။ပရိသက်ကြီးတည်ပြီးတာအတိုင်းနေမျိုးအောင်ရဲ့စနီမတ်သနာကလည်းတချိန်ကဥပညလောကတွေကဖြစ်ပြီးနေမျိုးအောင်ရဲ့တွက်ဖက်ကဇာကားတွေနဲ့ကြော်ညာတွေရိုက်ကူးမှုတွေတရားဖြစ်ပါတယ်။ဒီကနေ့မှလည်းနေမျိုးအောင်ရဲ့စနီမတ်သနာကသူမတို့စနီမောနယ်ကငယ်ရွယ်သူပြခြင်းကအတူတူရိုက်ပူးခဲ့တဲ့ကြော်ညာပုံရိပ်တွေကိုပရိသက်တွေအတွက်အမှတ်တရကြီးနိုင်ဖို့အခုလိုပဲဝေးမြပေးလိုက်ပါရရှင်။ ညမြောင်အောင်တို့ဇနီးမောင်နှံကတော့ငယ်စဉ်ကလေးကရှေသွားနောက်လိုက်ညီပြီးအရန်ကိုလိုက်ဖက်ကြပဲနော်ညမြောင်အောင်ရဲ့မသက်နာတို့ကတော့ပဋိသေတွေအားကြရတဲ့အနုပညာရှင်ဇနီးမောင်နှံတွေပဲဖြစ်ပါတယ်ရှင်ဒီကနေ့ဆယ်လီရဲ့တင်ဒင်တွေကိုကြည့်ပြီးဆယ်လီရောပဋိသေများအလုံးလည်းဂျင်းနေကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝေါချန်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်